Hello, ပင်လာပါခင်ဗျာကျွန်တော်ဝေယူကျုပ်ချန်နယ်ကနေကြိုဆိုပါတယ်ကျွန်တော်ယူကျုပ်ချန်နယ်ရဲ့ဆော့ကခေါ်နာပလေးလစ်အတွက်ကျွန်တော်ဒီနေ့ပြောပြပေးမယ့်ဘောလုံးကွယ်နှစ်ပွဲရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီအင်္ဂလိပ်ပရီးမီယာလိဂ်ပေါ့လုံးပြပွဲဖြစ်ပါတယ်အဲ့တော့ဘောက်ဆင်ဒေးမှာကျွန်တော်တို့ဒီအင်္ဂလိပ်ပရီးမီယာလိဂ်ကတော့နေ့စဉ် Brentford Liverpool early morning ကျွန်တော်တွေ့ရပါတယ်နော်ပြီးတော့ကံစမ်းပွဲတိုင်းကလည်းဟိုတိုက်စစ်အပြိုင်ဆိုင်နဲ့ဒါဂိုးတွေမျိုးစတဲ့တွင်ပြီးတော့ဂိုးများတဲ့ပွဲတွေရန်လုံးပြေးညီပါဖြစ်ခဲ့ပွဲတွေတော့ကျွန်တော်တွေ့ခဲ့ရပါတယ်အဲ့တော့ကျွန်တော်ဒါအခုဘောက်ဆင်ဒေးမှာနောက်ပွဲတစ်ပွဲဖြစ်တဲ့ဝက်ဆမ်နဲ့ဘရန့်ဖို့အသင်းရဲ့ပွဲကိုကျွန်တော်ဒါကျွန်တော်ခံမှန်းကြည့်ပါမယ်ခင်ဗျာအဲ့တော့
Malaysia မှာရက်တီမှုအစဉ်ကကျွန်တော်တို့ West Ham မှာကျွန်တော်တို့အာ16ပွဲမှာ4ပွဲနဲ့2ပွဲတည်10ပွဲရှုံးရမှာ14မှတ်နဲ့အစဉ်16မှာသူရက်တီနေတယ် Brentford ကကျတော့ကျွန်တော်တို့16ပွဲ4ပွဲနဲ့10ပွဲတည်4ပွဲရှုံးရမှာ20နဲ့အစဉ်30မှာရက်တီအစဉ်30နဲ့အစဉ်16နှစ်သိန်းရှင်းပြိုင်မှာဖြစ်ပါတယ်အဲ့တော့ဒီ West Ham မှာတော့ဒါတန်ဆင်းဆုံးနားမှာတဝဲလည်လည်ဖြစ်နေတဲ့အသင်းပေါ့နော်လောလောဆယ်14မှတ်ဆိုတာလည်းတန်ဆင်းဆုံးနေရအသင်းကြီးရရမဖြစ်တဲ့12မှတ်13မှတ်တွေနဲ့လည်းဟိုဘလောက်မှဟိုချားတဲ့ဟိုတိုင်းတာဟိုတဲ့အတွက်ကြောင့်သူလည်းအချိန်မရွေးဒါတန်ဆင်းဆုံးနေရောရောက်သွားနိုင်တဲ့အချိန်ကြီးရှိပါတယ်ဝတ်ဆမ်းမှာပေါ့ဘရန့်ဖို့ကျတော့အမှတ်20ရထားတယ်အမှတ်20ရပြီးတော့ကျွန်တော်ဒါပေါ့အစစ်20ထဲမှာသူရှိနေပေါ့နော်အာဒါမဲ့သူအစစ်17 12ဒီ73နေရတော့ကျွန်တော်78 79ဆိုရအမှတ်နေဆိုတော့သူလည်းဒီ30ရက်နေပြီးတော့အချိန်ကြီးဟို30ရက်အပြင်ဘက်ကိုထွက်သွားနိုင်တဲ့အနေအထားတစ်ခုရှိတော့အဲ့တော့ကျွန်တော်နဲ့တင်းရဲ့နောက်ဆုံးကန်ခဲ့တဲ့ reason လေးကိုကျွန်တော်တို့အာကြည့်မယ်ဆိုရင်ကျွန်တော်တို့ WhatsApp မှာကျွန်တော်တို့ကမ္ဘာ့ဘလောက်ဘွဲအပြီးမှာသူကဒီချစ်ကြည်ချစ်ဆန်းဘွဲနှစ်ဘွဲကန်ထားတယ်အဲ့ဒါကတော့ကျွန်တော်တို့အာ Cambridge United ကို 4-2 နဲ့သူနိုင်တယ်Udinese ကိုကျွန်တော် 1-3 နဲ့ဆိုနိုင်တယ် Fulham ကို 1-1 နဲ့ဒီကစားပြီးတော့ English Premier League ပြန်စတဲ့28ရက်နေ့မှာပွဲမှာတော့သူက Arsenal ကိုသူက 3-1 နဲ့သူရှုံးထားတယ်။အဲတော့ဒီကမ္ဘာဘလောက်ဝဲမတိုင်အပီးမှာသူကစားတဲ့အချင်းချင်းစံပွဲ၃ပွဲနဲ့ပြိုင်ပွဲ၃ပွဲမှာတော့သူက၂ပွဲနိုင်၃ပွဲသီး၃ပွဲရှုံးဆိုရလဲရှိတယ်။နောက်ဆုံးကကွာကမ္ဘာ့ဘောမတိုင်ခင် Premier League ရဲ့အပိတ်ယာတီပိတ်သူကစားတဲ့ပွဲမှာတော့ Leicester City ကိုသူ 2-0 နဲ့အဲသူရှုံးထားတယ်။အဲတော့တူတူနောက်ဆုံး၅ပွဲရဲ့ဝက်ဆမ်းမြေ return တော့၂ပွဲနဲ့၂ပွဲရှုံး၂ပွဲသီးပေါ့နော်။အဲတော့ကျွန်တော် Brentford ကိုကြည့်မယ်ဆိုရင် Brentford ကကမ္ဘာ့ဘောပွဲအပြီးမှာသူကစားထားတာက၃ပွဲရှိတယ်။အဲ၃ပွဲချစ်ချီပွဲ၃ပွဲမှာက Bordeaux ဆို 2-1-2 နဲ့သူရှုံးတယ်။ Celtic ကို 1-3 နဲ့ရှုံးတယ်။ဝူးစ်ဘတ်နဲ့တူတူတည်ကြတယ်ပြီးတော့ဟိုပရီးမီယာလိအဖွင့်ပွဲမှာဟော့တော်တန်ဟော့စပါနဲ့သူအင်ဝဲမှာတူတူတည်ကြတာဆိုအဲသူရဲ့နောက်ဆုံး၅ပွဲရတဲ့တော့တပွဲနိုင်၂ပွဲတည်၂ပွဲရှုံးဆိုရလည်းရှိတာလေအဲ့တော့ဒါက Brentford ပေါ့နော်သူတို့ရဲ့ head to head ကိုကျွန်တော်ကြည့်မယ်ဆိုရင် head to head နောက်ဆုံး၅ပွဲမှာက Brentford of Asia West Ham နိုင်ငံကတပွဲ၂ပွဲဝက်ဆမ်၃ပွဲနိုင်ပြီးတော့ Brentford က၂ပွဲနိုင်ထားတယ်။အဲ့ဒီအနေအထားလေးကိုကျွန်တော်တို့တွေ့ရတယ်။ပြီးလို့ရှိရင်သူတို့ဟိုနှစ်သိန်းတွဲဆုံမှုအရာအဲဂိုးကတော့ကျွန်တော်တို့ဒီတွင်ဖို့အနေအထားတော့နှစ်ဂိုးနဲ့အထက်
ပွဲတွေကပုံများတယ်ငကိုငကိုအထက်ပွဲကပုံများတယ်တကူတည်းသွင်းထားတဲ့ပွဲကတပွဲပဲရှိတယ်ဒါကိုဆမ်မာဖရန့်ဖို့ကို109ထားတဲ့တပွဲပဲရှိတယ်ပေါ့နော်အဲ့တော့ဝက်ဆမ်ရဲ့8ပွဲနောက်ဆုံး5ပွဲရတဲ့ကိုကျွန်တော်ကြည့်မှဆိုရင်တပွဲ9 3ပွဲရှုံဆိုရက်အဲရလက်ကိုကျွန်တော်တို့အခြေအနေကိုကျွန်တော်တို့တွေ့ရတယ် Brentford ရဲ့အဝေးကွင်းနောက်ဆုံး5ပွဲကတော့တပွဲနိုင်တပွဲရှုံနှစ်ပွဲသိပြီဆိုရက်ရလက်ကိုတွေ့ရတယ်အဲ့တော့အာသူတို့နှစ်သိန်းရဲ့ဒီလက်ရှိအနေထားရဲ့အာသူတို့နောက်ဆုံးကန်ခဲ့တဲ့ပွဲတွေရဲ့အနေထားရဲ့ဆိုတော့သုံးသပ်ကြည့်မယ်ဆိုလို့ရှိရင် WhatsApp မှာ Arsenal ကို 3-1 နဲ့ရှုံးထားတယ် Brentford က Tottenham Hotspur ကို2-0 lead ပေါ့နော်ဥဆောင်ပြီးမှ2-0ပြန်ပြီးတော့ဒူးဒူးစီကြားထားခဲ့တယ်ဆိုတော့အဲသူတို့နှစ်သိန်းရဲ့ပွဲကလည်းခုနလိုမျိုးပေါ့နော်ဒီ WhatsApp ကတော့ pressure ပုံများတော့ပေါ့သူတန်းစဲဆုံးပတ်ချလဲမှာသူကရက်တီနေရတဲ့အတွက်ကြောင့် तू ကတော့ဟိုအိမ်ဝင်ဖြစ်တဲ့အခိုက်အတန့်မှာတော့ तू ကအာ तू ဒီအိမ်ဝင်အားကိုနေတော့ပုံပြီးရုံးမဲ့သဘောရှိတာပေါ့နော်ဒါဝါဆန်ပေါ့အေရှင်အားသာချက်လေးတစ်ခုရှိတာပေါ့အဲ Brentford ကလည်းဟိုဂိုးတွေတွင်းတယ်ဆိုတဲ့အတင်းထဲမှာ Brentford လည်းပါတယ် तू နောက်ဆုံးကန်ခဲ့တဲ့9ပွဲလုံးမှာ तू ဂိုးမတွင်းခဲ့တဲ့ပွဲတော့မရှိဘူးအဲတော့ Brentford လည်းဂိုးတွင်းလိမ့်မယ်ဝါဆန်မှလည်းအယုံနေမယ်ဆိုတော့ကျွန်တော်ထင်ပါတယ်ဝက်ဆန်နဲ့ Brentford ပွဲမှာလေအာနိုင်မယ်ဆိုရင်အေရှင်ဘက်ကနည်းနည်းလေးလေးသာပြီးတော့နိုင်သွားနိုင်တယ်လို့မျိုးအာတသိန်းတသိန်းအနိုင်အယုံကိုရွေးချယ်ရတယ်တသိန်းပေါင်းတွင်းဖို့ရတယ်များတဲ့ဘက်ကိုကျွန်တော်ရွေးချယ်ပြီးချင်ပါတယ်တော့ဝက်ဆန်နဲ့ Brentford ပွဲကတော့ဒါနှစ်သိန်းပေါင်းတွင်းဖို့ရတဲ့များလိမ့်မယ်လို့ကျွန်တော်ခံမှန်းပါတယ်အနောက်ဘက်ကနှစ်နာရီ30မှာကြံမဲ့ Liverpool နဲ့ Leicester ပွဲဖြစ်ပါတယ် Liverpool နဲ့ Leicester ပွဲမှာသူတို့ရဲ့လက်ရှိဇယားရက်တည်မှုတွေကတော့ကျွန်တော်တို့ Liverpool ကကြတော့15ပွဲ9ပွဲနိုင်4ပွဲဒီ4ပွဲရှုံးကြံမဲ့25ပွဲနဲ့အဆင့်6ပဲရှိတယ် Leicester ကအဲ16ပွဲ9ပွဲနိုင်1ပွဲဒီ9ပွဲရှုံးနဲ့ရမဲ့18ပွဲနဲ့အဆင့်73ပဲရှိတယ်အဲ့တော့အဆင့်6နဲ့အဆင့်73ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Leicester ကတော့ဟိုဇယားရဲ့အလေလက်မှရှိတယ်ဗော။အလေလက်တည်းရှိပဲဆိုပေမဲ့18မှတ်ဆိုတာကလည်းကျွန်တော်တို့ဒီတန်းစင်းစုံကတန်းစင်းစုံနားမှာကတပွဲညော့ညော့စာအမှတ်ကွာဟာချက်လည်းမရှိဘူး။ဆိုအလေလက်မှရှိတယ်ဆိုပေမဲ့လည်းကျွန်တော်တို့စိတ်တော့ဟိုနောက်ကြောင်းအေးရဲ့အနေထားတော့မရှိဘူးဗောနော်။စက်ကွန်ဆိုတာတန်းစင်းစုံနဲ့က73မှတ်တွေကတပွဲကြွကြော်လောက်နဲ့အချိန်မီပြန်လိုက်လာတယ်နေအနေထားမရှိဘူး။အဲ့တော့ Liverpool ကိုမှ Anfield မှာကြံတယ်။အဲ့တော့သူတို့ရဲ့ head to head တဲ့ကျွန်တော်တို့ဒီနောက်ဆုံးပွဲ result လေးတွေကြည့်မယ်ဆိုရင် Liverpool ကသူတို့ပထမဒီ Boxing Day ပထမဆုံးပွဲမှာသူက Aston Villa ကို 1-3 နဲ့ away home တင်ထားတယ်။ Leicester ကတော့အိမ်ဝင်ကြီးမှာပဲ Newcastle ကို 3-0 နဲ့သူရှုံးထားတယ်ဒီလိုသဘောမျိုးတော့ရှိတယ်။အဲ့တော့ Leicester ကဂိုးသွင်းအားအဲကျော်ပျောက်ဆုံးသွားတဲ့အနေအထားခုရှိရယူကာဆယ်ကိုအိမ်ကွင်းမှာတော့ကိုကိုမတွေ့နိုင်တဲ့အနေအထားကိုတွေ့တွေ့ရတာအဲတော့ဒီပွဲမှာတော့ကျွန်တော်ကဒီသူတို့ရဲ့ head to head ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင် Liverpool နဲ့ Leicester မှာ Liverpool နိုင်တာကတပွဲနှစ်ပွဲတဘူသုံးပွဲနိုင်တယ် Leicester နှစ်ပွဲနိုင်ထားတယ်အဲတော့ Liverpool သူပဲသုံးပွဲနိုင်ထားတာက Liverpool ကLiverpool နဲ့ Leicester ရဲ့ပွဲတွေမှာအဓိကကတော့2ဂိုးနဲ့2ဂိုးထက်ဂိုးသွင်းဂိုးပေါင်းဂိုးပေါင်းဒီအတွက်2ဂိုးနဲ့2ဂိုးထက်တွေပုံများတယ်။1-0 နဲ့နိုင်ထားတာဆိုလို့တပွဲပဲရှိတယ်။အဲဒါ Leicester ကွဲမှာ1-0နဲ့ Leicester Liverpool နိုင်ထားတဲ့တပွဲတော့ရှိတယ်။အဲတော့ကျွန်တော်ဒီပွဲကိုကျွန်တော်ချင်းခဲ့ပြီးတော့ကျွန်တော်ဟိုစိတ်ထဲမှာကမ်းမန်းပေးရမယ်ဆိုလို့ရှိရင်တော့ Liverpool နဲ့ Leicester ပွဲကတော့ဟုတ် Liverpool ရဲ့ MV မှာ Leicester နိုင်ယူသွားလိမ့်မယ်လို့ကျွန်မရယ်အအနည်းဆုံးတော့ကျွန်တော်ကျွန်မရယ်2-0 ဒါမှမဟုတ်လေ3-1 ပေါ့နော်အဲ့လိုမျိုးနဲ့နိုင်ယူသွားလိမ့်မယ်လို့ထင်တယ်အဲ့တော့ Liverpool ကိုပြတ်ပြီးတော့နိုင်မှာပဲပေါ့နော်2-0တော့အတားလောက်နဲ့နိုင်ယူသွားမယ်ပွဲလို့ကျွန်တော်ခံမှန်းမိပါတယ်နှစ်သွင်းပေါင်း5သွင်းအရေအတွက်ကိုတော့ကျွန်တော်ကသိပြီးတော့မြုံကြီးပါဘာလို့ဆိုတော့ Leicester ဘက်က5သွင်းညီမှာ5သွင်းမဲ့အနေထား5သွင်းနိုင်မှာ5သွင်းမဲ့ရှိပါတယ်အဲ့တော့ Liverpool နဲ့ Leicester ပွဲမှာတော့ကျွန်တော် Liverpool 2-0 နဲ့အတက်ပြည့်ပြီးနိုင်ပါမယ်လို့ကျွန်တော်ခံမှန်းပြီးနေပါတယ်အဲ့တော့ဘောလုံးကျတဲ့ပရိသတ်တွေရောကျွန်တော်ဒီလို YouTube channel ရဲ့ subscriber ပေးတဲ့တွေရောကဒီပွဲတွေရလဒ်တွေဘယ်လိုဖြစ်နိုင်လဲဆိုတာလည်းကိုယ့်ရဲ့ team ဆွဲချက်တွေကျွန်တော် comment box မှာဝင်ရမယ်ချက်တွေရေးသားလို့နိုင်ပါတယ်ခင်ဗျာအားလုံးကျေးဇူးများတင်ပါတယ်